အာနာချင်းတွေဟာသူတို့ရဲ့နေရာတနေရာကိုလက်မလို့တန်းထင်းထင်းထားနိုင်မှုအတွေ့လူအဖွဲ့စည်းကိုဘလို့အမှုကျင့်တွေရိုက်သိမ်းထားတယ်ဘလို့ယဉ်ကျေးမှုတွေထဲမှာချင်းတန်းစီရဲဆိုတာကိုအဓိကဖော်ပြထားတယ်စာရေးဆရာမူတည်ရဲ့ချွေပြည်9လုံးည1နှစ်ဆိုတဲ့လုံချင်းဝင်းဖြူကိုဇူလိုင်25ရက်မှာမိတ်ဆက်ခဲ့ပါတယ်ပြည်သူတွေဟာအာနာချင်းတွေရဲ့ဖိနှိပ်မှုတွေနဲ့ကြုံတွေ့လာတဲ့အခါမှာလက်နက်ကင်တော်လှန်မှုဆိုတာမလွယ်ကူနိုင်တဲ့ကိစ္စဖြစ်တာကြောင့်စိတ်တွင်းတော်လှန်ရေးဆိုတာရှိနေရမယ်လို့စာရေးဆရာမူတည်ကပြောပါတယ်အာနာချင်းတွေကိုဖိဆန်ရှင်စိတ်ရှိရမှာဖြစ်တယ်လို့အာနာချင်းတွေရဲ့အတွေးခေါ်ရိုက်သွင်းမှုတွေကိုလည်းလက်မခံဘဲနေလို့ရတယ်ဆိုတာသိစေချင်တဲ့ရည်ရွယ်ချက်နဲ့ကြီးသားရတာဖြစ်တယ်လို့ဆိုပါတယ်ဒီအာနာရှင်တွေကသူ့ရဲ့ဒီဟိုကမှဘယ်လိုရှင်းတယ်လို့ရအောင်ထိန်းချုပ်လို့ရအောင်လုပ်ထားတယ်လူတွေကိုဘယ်လိုအမှုအခြင်းတွေရိုက်သွင်းတာယဉ်ကျေးမှုတွေကိုဘယ်လိုထည့်ထားတမိုင်းတွေကိုဘယ်လိုထည့်ထားတယ်ဒီတမိုင်းတွေမှာဒီလိုထည့်ထားတာယဉ်ကျေးမှုတွေမှာတတိထုံနိုင်တယ်မှာထည့်ထားတာဒါတွေကကျွန်တော်တို့ဒီအာနာရှင်တွေကိုမတော်လန့်ပဲနဲ့သူ့ရဲ့ဒီအုပ်ချုပ်မှုအောက်မှာရှိနေစေတဲ့အကြောင်းရင်းချက်လက်တွေဖြစ်တယ်ဆိုတော့ဒီကကြတာပဲလူကတော်လန်နေလို့မရအောင်ဆိုရင်တော့မှဖြီဆန်တဲ့စိတ်တွေရှိရတယ်တော်လန်တဲ့အတွေ့အကြုံရှိရမယ်ဖြီဆန်တဲ့စိတ်တွေရှိရမယ်ဆိုတော့ဒါတွေကကျွန်တော်အများကျွန်တော်တို့ခုဘက်ကလိုလုပ်နေလို့ရတယ်ဒီအမှုချင်းတွေဒီကျွန်တော်တို့ရိုက်သွင်းနေတဲ့အားတွေကျွန်တော်တို့လက်မခံပဲကျွန်တော်တို့နေလို့ရတယ်ဒါကကိုယ်တကူတော့လုံးဆောင်နေလို့ရတဲ့အရာပေါ့နော်လူတွေလည်းစုစည်းရမလို့အများကြီးလည်းပြောတယ်ကိုယ်တကူတော့ဒါဒီငါတို့အာနာရှင်အမှုချင်းတွေဖြစ်ကိုရှင်းတန်နေအောင်ရိုက်သွင်းနေတဲ့အားတွေပါလားငါတို့အာနာရှင်စနစ်နဲ့အုပ်ချုပ်လို့ရအောင်လုံးဆောင်နေတဲ့အရာတွေပါလားဆိုတော့ကိုကိုတိုင်းသိပြီးကိုယ်တိုင်တော်လန်နေလို့ရအောင်ပါအဲ့ဒီတွင်နေတာဒီဝိဖြူဟာအနာဂတ်ကိုကြိုမျှော်တဲ့သဘောဖြစ်ပြီးမြန်မာနိုင်ငံအနေထားနဲ့ပြဿနာရှိနေတာကြောင့်ဝိဖြူနာမည်ကိုတည့်ရဲမဖော်ပြတာဖြစ်တယ်လို့ဆိုပါရယ်ဒါပေမဲ့ချွေပြည်ငါးတုံညတင်းနစ်လို့ပြောလိုက်တာနဲ့ချွေပြည်ဆိုတာဘယ်နိုင်ငံကိုပြောတာလဲငါးတုံညတင်းနစ်ဆိုတာဘယ်ခုနှစ်ကိုကိုစားပြုတာလဲဆိုတာစားဖက်သူတွေခံမှန်းနိုင်ရလိမ့်မယ်လို့ဆိုပါရယ်ဆိုင်စီယာမူတည်ရဲ့ပထမဆုံးလုံချင်းဝိဖြူဖြစ်ပြီးဂျော့စ်အိုဝဲရဲ့ကဘာကျော်ဝိတု1984ကိုအခြေခံပြီးရေးသားထားတာဖြစ်ပါတယ်။ကဗျာဆရာတစ္ဆာနီကတော့ဒီစာအုပ်ဟာမြန်မာနိုင်ငံရဲ့လိုအပ်ချက်တွေကိုဖော်ပြနေသလိုရွေးကောက်ပွဲလဲနီးလာတာနဲ့အမျှနိုင်ငံရေးနဲ့ပတ်သက်တဲ့အသိဉာဏ်တွေပွင့်လင်းမှုလိုလာတာကိုဖြစ်စည်းပေးနိုင်လိမ့်မယ်လို့ဆိုပါတယ်။ဒီဆောက်ကလေးကဒီမှာနိုင်ငံရဲ့လိုအပ်ချက်ပေါ့နော်နိုင်ငံရဲ့လိုအပ်ချက်ပေါ့သူတွေအခုချိန်မှာကနိုင်ငံရေးအရေးကြီးလာတဲ့အခါကျတော့ရေကောက်ပွဲလေးနေလာတော့နိုင်ငံနဲ့ပတ်သက်ပြီးတော့အသိဉာဏ်ပွင့်လင်းမှုနော်ဉာဏ်ပွင့်မှုလိုပါတယ်နော်ဒါကတကယ့်ကိုဉာဏ်ပွင့်ပြီးနေတဲ့ဆောက်နော်ဉာဏ်ပွင့်ပြီးနေတဲ့ဆောက်ဆိုတော့ဒီလိုဆောက်မျိုးကိုဒါတတ်နိုင်ရင်တော့လေးလာပတ်ရှုကြစေချင်ပါတယ်နော်တိုက်တွန်းပါတယ်လေးလာပတ်ရှုကြပါ